ဩစတြေးလျနိုင်ငံရှိ Great Barrier သန္တာကျောက်တန်းကိုအတိအကျထိခိုက်ပျက်စီးစေတဲ့ Starfish ေါ်ရေလဝါသတ္တဝါတွေကိုရှာဖွေထုတ်တင်ပေးနိုင်တဲ့ရင်းငုတ်တင်မော့ဆိုင်ုပ်အမျိုးတို့ကိုဩစတြေးလျသံတမန်ပညာရှင်တွေကဩဂုတ်လ31ရက်နေ့မှာမိတ်ဆက်ပြသခဲ့ပါတယ်. Queensland နည်းပညာတက္ကသိုလ် QUT ကသိပ္ပံပညာရှင်တွေရဲ့အဆိုအရ Ranger Bot လို့အမည်ရတဲ့အဲဒီစက်ရုပ်ကို Google Company ရဲ့ QuickVision နဲ့တီထွင်ခဲ့တာဖြစ်ပြီးအဲဒီစက်ရုပ်ဟာ Australia အရှိမျောက်ကမ်းလွန်ရှိကမ္ဘာအမွေအနှစ်နေရာတစ်ခုဖြစ်တဲ့ကျေပြောလှတဲ့တနားကြောက်တန်းကြီးကိုကာကွယ်စောင့်ရှောက်သွားမှာဖြစ်တယ်လို့သိရပါဗျ။ Ranger Bot စက်ရုပ်မှာ6နိုင်ခန့်နဲ့ဘက်ထရီတစ်လုံးပါရှိပြီးကွန်ပျူတာအမြင်အာရုံဆွမ်းအားကြောင့်အရင်ကမမြင်တွေ့နိုင်ခဲ့တဲ့အကွာအဝေးကကျောက်တန်းတွေကိုစောင့်ကြည့်ထောက်လန်းပြီးမြေပုံထုတ်ပေးနိုင်မှလည်းဖြစ်ပါတယ်။အဲဒီဘက်ဆောင်တော့စက်ရုပ်ဒရုန်းရေးရင်ဟာတနားကြောက်တွေအယောင်ကျွမှုရေရွညဉန်းမှုအ အဲ့နေ့စုပေါ်မှာရေအေးအသွေးနဲ့ဖြတ်ပိုးမျိုးစိတ်တွေလိုပြဿနာတွေကိုကြကြပြတ်ပြတ်စောင့်ကြည့်ထောက်လန်းနိုင်မှာဖြစ်တယ်လို့သိရပါဗျ။ဒါပြင်အဲ့ဒီဆိုင်ကမှာထည့်သွင်းထားတဲ့ software ကြောင့်တဏနာကောင်းတွေကိုစွာတုံးနိုင်ရှိတဲ့ရေလဝါသတ္တဝါတွေကိုခြေရာခံနိုင်တယ်လို့အဲ့ဒီ data ရေတွေကိုဒါသိဆုံးစေပြီးအခြားသတ္တဝါတွေကိုဘေးရန်မြန်မဖြစ်စေတဲ့အစေတို့မျိုးကိုထုတ်သိမ်းပေးမှာဖြစ်တယ်လို့သိရပါဗျ။